မပလက်ဖောင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီတစ်ပတ်မှာတော့ကဘာကျော်အမှုပညာချေပွင့်များရဲ့အနားမှာအမြဲမြင်တွေ့ရလိမ့်ရှိတဲ့ fashion အလန်းစားများနဲ့ခက်မမိုက်ကိုရဲ့နော်များအကြောင်းကိုတင်ဆက်ပေးတော့မှာပါလူတွေရဲ့အာရုံစိုက်မှုကိုခံကြရတဲ့အမှုပညာရှင်တွေအနေနဲ့ပပါရာဇီတွေရဲ့အရှောင်ရှားဖို့အတွက်နဲ့ကိုယ့်ကိုမချစ်မနှစ်သက်တဲ့သူတွေရဲ့တိုက်ခိုက်မှုကနေကာကွယ်ဖို့အတွက်ကိုရဲ့နော်တွေထားရှိကြရပါတယ်ဆယ်လီတွေရဲ့ကိုရဲ့နော်တွေဟာသူတို့ကာကွယ်ပေးရမယ့်အမှုပညာရှင်ကိုပပါရာဇီတွေခြောက်ရိုက်ကင်မရာတွေကနေလွတ်အောင်လို့ကာကွယ်ပေးရတဲ့အတွက်ထပ်ပုံထဲမှာဆိုရင်သူတို့ကပြစ်မှတ်တစ်ခုလိုဖြစ်နေတတ်ပါတယ်ဒီတော့ body တနောင်တင်တင် fashion ကြကြနဲ့စမတ်ကြလွန်လှတဲ့ခမမိုက် body guard တွေကဘယ်သူတွေဖြစ်မလဲဆိုတာကြည့်လိုက်ရအောင် Justin Bieber ရဲ့ကိုရဲ့နော်နှကန်းနေမလေးများရဲ့အသေးကြော်လေးဖြစ်တယ်လို့ paparazzi တွေရဲ့ပြစ်မှတ်တစ်ခုဖြစ်နေတဲ့ Justin ကတော့သူ့ကိုအပြေအဝကာကွယ်ပေးနိုင်တဲ့ခမမိုက် body guard တူကိုပိုင်ဆိုင်ထားပါတယ် action set ကတည်းကမင်းသားနဲ့မှားရလာအောင် body ကတော့တောင့်တင်လွန်လာပါတယ်ဒါကြောင့်လည်းနာမည်ကြီး fashion company တွေက model အဖြစ်အသုံးပြုဖို့ကိုကန့်လန့်ခံခဲ့ရတာBeckham ရဲ့ကိုရဲ့နော်ကဘာကျော်ဘောလုံးသမား David Beckham နဲ့ Super Model Victoria Beckham တို့ရဲ့အားဖြစ်သူ Brooklyn ကလည်းမိန်းကလေးတွေရဲ့တက်တဲလှုပ်အချက်ကိုခံရသူဖြစ်ပြီးတော့မီဒီယာတွေရဲ့စိတ်ဝင်စားခြင်းကိုလည်းခံရသူတူပါပဲ Brooklyn ရဲ့ကိုရဲ့နော်ကတော့သူ့အတွက်အပြည့်အဝကာကွယ်မှုတွေပေးနိုင်ပြီး Beckham မိသားစုနဲ့လည်းအဆင်ပြေပြေနေထိုင်တတ်တဲ့ပေါ်ရွေတူလည်းဖြစ်ပါတယ် Kylie Jenner ရဲ့ကိုရဲ့နော်ဆယ်လီရိုးရဲ့ခက်မမိုက်ကိုရဲ့နော်စီးရင်ထဲမှာ Kylie ရဲ့ကိုရန်တော်ကလည်းဖော်ပြခြင်းခံခဲ့ရပါတယ်။တင်ချွန်းဟာကာဒါရှီယမိသားစုအတွက်ကိုရန်တော်လှုပ်လာခဲ့သူတူဖြစ်ပြီးတော့အခုတော့ဂိုင်လီကိုကာကွယ်ပေးနေတဲ့သူပါ။တင်ချွန်းရဲ့ခမမိုက် body အချိုးစားနဲ့အရက်အမောင်းကြောင့်နာမည်ကြီးကား brand အနေနဲ့တခြား fashion company တွေက photo ကြော်ညာရိုက်ကူးဖို့ကန့်လန့်ခြင်းကိုခံခဲ့ရပါတယ်။ Daniel Radcliffe ရဲ့ကိုရန်တော် Daniel Radcliffe ရဲ့ကိုရန်တော်အကြောင်းအသေးစိတ်ကိုတော့ဖော်ပြထားခြင်းမရှိပါဘူး။ဒါပေမဲ့Hollywood star တယောက်ရဲ့အနားမှာကိုရန်တော်အဖြစ်တာဝန်ထမ်းဆောင်ရတဲ့သူကလည်းမင်းသားတယောက်လိုမျိုးရုပ်ရည်ကိုပိုင်ဆိုင်ထားတာကိုတွေ့ရပါပါ။ Hadid ရဲ့ကိုရန်တော် Martin Christine ကတော့ German supermodel တူဖြစ်တဲ့ကလေးလေးယောက်အမေ Hadid ရဲ့ကိုရန်တော်အဖြစ်နှစ်ပေါင်းကြာရှည်စွာလှုပ်ကိုင်လာခဲ့သူတူပါပဲ။မီဒီယာသမားများရဲ့ attention အမြဲလှုပ်ခံရတဲ့ Hadid အတွက် paparazzi တွေရဲ့ကာကွယ်ပေးခဲ့သူလည်းဖြစ်တယ်လို့ကလေးလေးယောက်ကိုလည်းကာကွယ်မှုအပြည့်အဝပေးနိုင်တဲ့တာဝန်ခြေပွန်သူတူပါပဲ။အခုလက်ရှိမှာလည်း Hadid Clan ကသူမရဲ့ခက်မမိုက် body guard ကြီးနဲ့ဒိတ်လှုပ်နေပြီဆိုပြီးတော့သတင်းတွေထွက်ပေါ်နေပါတယ်။ Beyonce ရဲ့ကိုရဲ့နော်ကဘာကျော်ချဲပွင့်အဆိုတော်တူဖြစ်တဲ့ Beyonce ရဲ့ကိုရဲ့နော် Julius Tibor ကိုသူမနဲ့မကြာခဏဆိုသလိုဓာတ်ပုံတွေထဲမှာတွဲဖက်မြင်တွေ့ရလေးရှိပါတယ်။သူမအနာကတပွားမှမခွာပဲပပါရာဇီရဲ့ရန်ကကာကွယ်ပေးနိုင်သူတူပါပဲ။သူ့ရဲ့တောင့်တင်ကြံ့ခိုင်တဲ့ခန္ဓာကိုယ်နဲ့ Beyonce ကိုကာကွယ်မှုအပြည့်အဝပေးနိုင်တယ်လို့ဘာသာစကား၅မျိုးကိုလည်းကျွမ်းကျင်ပိုင်နိုင်စွာပြောဆိုတတ်တဲ့လူတော်တယောက်ပါပဲ။ဒါကြောင့်လည်း Julius ကိုစံပြကိုရဲ့နော်အဖြစ်သတ်မှတ်ချင်ခံခဲ့ရပါတယ်။ Adele နဲ့ Lady Gaga ရဲ့ကိုရဲ့နော်ကဘာကျော်အဆိုတော် Adele ရဲ့ကိုရန်တော်အဖြစ်လောက်ကင်ခဲ့တဲ့ Dame Mac လူမျိုး Peter Van Der Vin ကတော့2005ခုနှစ်အတွက် Mr. Europe ဆုကိုရရှိခဲ့ဘူးသူတူပါပဲဒီတော့သူ့ရဲ့ခန္ဓာကိုယ်တောင့်တမှုရုပ်ပိုင်းဆိုင်ရာတော့လုံးဝအပြစ်ဆိုပွဲမရှိပါဘူး Peter Van Der Vin ကရဲဝံထမ်းအဖြစ်မှနှုတ်ထွက်ပြီး Sally Rowe ရဲ့ body guard အဖြစ်လောက်ကင်နေသူတူလည်းဖြစ်ပါတယ်အခုခါမှာတော့ Peter က Lady Gaga ရဲ့ကိုရန်တော်ဖြစ်နေပါပြီ Fergie ရဲ့ကိုရန်တော် The Black Eyed Peas အဖွဲ့ဝင်တူဖြစ်တဲ့ Fergie ရဲ့ခမမိုက်ကိုရန်တော် Pascal Juvia ကတော့ကဘာကျော်ဆယ်လီတချို့ရဲ့ body guard အဖြစ်လောက်ကင်ခဲ့ပူပါတယ်။ Kardashian မိသားစုရဲ့ကိုရန်တော်အဖြစ်လည်းလောက်ကင်ခဲ့ပူသူဖြစ်ပြီးခုတော့ Fergie ရဲ့တာဝန်ခြေပွန်တဲ့ body guard ဖြစ်နေပါပြီ။ Fergie ကပရိသတ်တွေအကြားတီဆိုဖျော်ဖြေတဲ့အချိန်တွေမှာဆိုရင်သူ့ရဲ့ကြဲပြန့်တဲ့ရင်အုပ်ကြီးနဲ့ Fergie ကိုကြစ်ကြိတ်တွန်းနေတဲ့လူအုပ်ချားကနေကာကွယ်ပေးနိုင်သူဖြစ်ပါပဲ။ Bella Hadid ရဲ့ကိုရန်တော်Supermodel တူဖြစ်တဲ့ Bella Hadid ရဲ့ကိုရန်တော်ကလည်း Fashion အကြံ Body Guard ဖြစ် Vogue Magazine မှာမကြာခဏဆိုလို့ဖော်ပြခြင်းခံရသူတူပါ Fashion Model တူရဲ့ Body Guard ဖြစ်တာနဲ့အညီသူ့ရဲ့ဝတ်စားစည်းရုံမှုပုံစံတွေကလည်း Model တယောက်လိုခန္ဓာလွန်လှတာကိုအမြဲလိုလိုတွေ့မြင်ရမှာပါတချို့ကတော့ Bella ရဲ့ကိုရန်တော်ဟာ Hollywood Action မှာ Jason Statham နဲ့ညီအကိုရီလာလို့တော့မေးယူရတဲ့အထိရုပ်ချင်းအတော်ဆင်းလာပါတယ် Jennifer Lopez ရဲ့ကိုရန်တော်အသက်ကြီးပေမဲ့မပြည့်စည်သေးတဲ့ခန္ဓာကိုယ်အလှကိုပိုင်ဆိုင်ထားတဲ့မင်းသမီးအဆိုတော် Jennifer Lopez ရဲ့ကိုရန်တော်ဟာလည်းခမမိုက်ကိုရန်တော်စီးရင်မှဖော်ပြခြင်းခံရသူတူပါပဲ။ကြီးမားတဲ့ကြွက်သားတွေပြည့်နှက်နေတဲ့လက်မနှစ်ဖက်စလုံးမှာတက်တူအပြည့်ထိုးထားပြီးတောင့်တင်းတဲ့ body ကတကယ်ကိုဆွဲဆောင်မှုရှိလာပါတယ်။တစ်ခါတည်းမှာသူ့ကို Hollywood မင်းသားလား model လားလို့တော့အထင်မှားရလောက်အောင်ယူပါကအပြစ်ဆိုပွဲမရှိပါဘူး။